Google Slides ကိုသုံးပြီး presentation တွေကိုဖန်တီးလို့ပြင်ဆင်လို့ share လို့ရပါတယ်။လူအများကြီးက presentation တစ်ခုတည်းကိုတပြိုင်နက်ရေးသားလို့ရတယ်လို့ဘာတွေပြင်ဆင်ရေးသားနေရဆိုတာကိုအချိန်နဲ့တပြေးညီသိခွင့်ရပြီးရေးသားသမျှကိုလည်းအလိုလျောက် save လုပ်ပေးမှာပါ။ Google Slides ကိုနေရာစုံမှာသုံးလို့ရပါတယ်။ lecture outline တွေရေးဖို့လူစိတ်ဝင်စားအောင်တင်ပြနိုင်ဖို့နဲ့ကျောင်းသားတွေအတွက်စုပြီးလုပ်တဲ့သုတေသနစာတမ်းရေးဖို့မှာသုံးနိုင်ပါတယ်။စပြီးသုံးမယ်ဆိုရင်တော့ Google account ကိုဝင်မှရပါလိမ့်မယ်ပြီးမှ slide.google.com ကိုသွားပါpresentation တစ်ခုစပြီးဖန်တီးမယ်ဆိုရင်တော့ရောင်စုံအပေါင်းလက္ခဏာပါတဲ့လေးထောက်ဝက်ကလေးကို click လုပ်လိုက်ပါ untitled presentation ဆိုတဲ့နေရာကို click လုပ်ပြီး presentation ကိုနာမည်ပေးနိုင်ပါတယ်ဘယ်ဘက် column မှာ presentation slides တစ်ခုချင်းစီမြင်ရမှာဖြစ်ပါတယ် slide တစ်ခုထပ်ထည့်ခြင်းနဲ့ဆိုရင်အပေါင်းလက္ခဏာကို click လုပ်ဒါမှမဟုတ်ရင်မြားကိုနှိပ်လိုက်ရင်ကြိုတင်စီစဉ်ထားတဲ့ templates gadget ပုံစံကိုသုံးခွင့်ရမှာဖြစ်ပါတယ်text box, images, shapes နဲ့တခြားအရာတွေကို slides ထဲထည့်မယ်ဆိုရင် insert menu ကို click နှိပ်ဒါမှမဟုတ် tools bar မှာရှိတဲ့ easy access button ကို click နှိပ်ပါ image တွေကိုထည့်မယ်ဆိုရင် computer ကနေပြီးတော့ upload လုပ်လို့ရတယ်လို့ menu ကိုသုံးပြီး internet သို့မဟုတ် Google Drive ကနေတိုက်ရိုက်ထည့်လို့ရပါတယ် shapes, images သို့မဟုတ် video တွေကို edit လုပ်မယ်ဆိုရင် formatting tools bar က tools တွေကိုအသုံးပြုပါအပေါ်ညာဘက်တော့မှာရှိတဲ့ present ကိုရွေးပြီး full screen mode နဲ့ကြည့်ရှုသူတွေရှင်းရှင်းလင်းလင်းမြင်ရအောင် presentation လုပ်လို့ရပါတယ်။ slides ကအကြောင်းသားနဲ့ဆရာအကြားပူးပေါင်းဆောင်ရွက်မှုကိုလွယ်ကူစေပါတယ်။ presentation ခုလုပ်ပေးမဲ့သူတယောက်ကိုထည့်မယ်ဆိုရင်အပေါ်ညာဘက်တောက်မှာရှိတဲ့ share button ကို click လုပ်ပြီးရင်ကူပေးမဲ့သူရဲ့ email လိပ်စာကိုထည့်လိုက်ပါပြီးတာနဲ့ကူပေးမဲ့သူအတွက် permission level ကိုရွေးချယ်နိုင်ပါပြီ editor လို့ရွေးလိုက်ရင်တော့သူဟာ content တွေကိုထည့်သွင်းရေးသားနိုင်သလိုပယ်ပြတ်ခွင့်လည်းရမှာပါ view only လို့ပေးလိုက်ရင်ဖတ်လို့ပဲရမှာဖြစ်ပြီး comment လုပ်ခွင့်ပေးလိုက်ရင်တော့အဲ့ဒီသူကစာဖတ်ခွင့်ရတဲ့အပြင်ရေးထားတဲ့အပေါ်မှာသူ့အမြင်ကို comment ပေးပြီးဘာတွေပြင်သင့်တယ်ဆိုတာကိုပြောခွင့်ရပါလိမ့်မယ်ဒီဗီဒီယိုကြောင့်အကျိုးရှိမယ်လို့မျှော်လင့်ပါတယ်အထူးသဖြင့် internet technology ကိုအသုံးပြုပြီးအလုပ်ကိုအချိန်နဲ့တပြေးညီအောင်မြင်အောင်လုပ်နေတဲ့လူတွေအတွက်ပိုပြီးအကျိုးရှိမယ်လို့ယူဆပါတယ်သင်ရဲ့လုပ်ငန်းခွင်အတွေ့အကြုံနဲ့လက်တွေ့ဖြည့်ရှင်းနည်းတွေကို comment မှာရေးသွားစေချင်ပါတယ်ဒီလိုရေးသွားခြင်းအပြင်တခြားသူတွေလည်းပိုပြီးသိရှိနားလည်ခွင့်ရမှာပါကျွန်တော်တို့ကို Facebook, YouTube, Instagram နဲ့ website ကလည်းတစ်ဆင့်ဆက်သွယ်လို့ရပါတယ်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ် bye bye